လူမျိုးက Facebook မှာပေါ်တဲ့ဟာတွေ online မှာပေါ်ပေါ်တဲ့ဟာတွေဘဇက်ကပြောတယ်တအားယုံတယ်ဟိုအရွက်တောက်ပါဒီအရွက်တောက်ပါဟိုဟာလုတ်ပါဒီဟာဆေးမီးတူကတော့ဘလို့မှမပြောင်းနိုင်ဘူးဆေးမီးတူကိုကျွန်တော်ကမလုတ်စီခြင်းဘူးနောက်ကြော်ညာတဲ့ဟာတွေပေါ့နော်တချို့လေကင်ဆာကိုအမြင့်ပြအောင်ခုတယ်ဆိုနောက်ဆုံးအဆင့်မှာတော့ဘလို့မှအမြင့်ပြအောင်မလုတ်ပေးနိုင်ဘူးကြော်ညာတာတွေကိုမယုံစီခြင်းဘူးပေါ့နော်ကင်ဆာဖြစ်ရင်တော့တကယ်တကဘာလုံးကတတ်မှတ်ထားတဲ့ခုတုံးနိုင်မယ်ခုစီခြင်းနဲ့နောက်ဘေးပတ်ဝန်းကျင်အကြံပေးတဲ့တပွဲတို့ပေါ့နော်ဟိုအရွက်ကျိတ်တောက်ဒီရွက်ကျိတ်တောက်ဒီဟာတွေကနည်းနည်းလေးရှောင်စီခြင်းပါတယ်တချို့လူကခွဲလို့မရဘူးအစာလည်းမြူလို့မရဘူးပိတ်တယ်ဆိုရင်ကျွန်တော်တို့ဘာလုပ်ပေးတယ်ဆိုရင်အစာမြူပြွန်နေကိုပြွန်တုထည့်ပေးပါတယ်ပြွန်တုထည့်လိုက်လို့ရှိရင်အစာမြူပြွန်ကနေပြီးတဆင့်ဒီပြွန်နေကနေအစာကိုမြူချနိုင်တယ်ကင်ဆာရောကျွန်တော်ပြောက်အောင်မလုပ်ပေးနိုင်ဘူးသူနေရမယ့်6လ1နှစ2နှစ3နှစ်တင်မှာအစာစားလို့ရအောင်ကျွန်တော်တို့ကူပေးနိုင်တယ်ဥမာကြီးဆိုလည်းအဲ့လိုပဲဥမာကြီးပိတ်သွားတယ်ခွဲလို့မရဘူးဆိုရင်ကျွန်တော်မှန်မြောင်းထည့်တယ်မှန်မြောင်းထည့်ပြီးတော့ပြွန်တုလေးထည့်ပေးတယ်ပြီးပြွန်ထည့်ထားတဲ့အခါကျတော့အဲ့ပြွန်ကနေသူဝင်သွားလို့ရလာမှာနော်နောက်ကင်ဆာကုပြီးလို့ရှင်တယ်ဆိုးကျိုးတွေရှိသေးတာပေါ့နော်တက်အောင်ညီပြရတယ်ကီမိုသွင်းတယ်ဆိုးကျိုးတွေရှိတယ်အဲ့တော့ပြန်ပြီးတော့ကုအောင်အဲ့တော့အဓိကကတော့ကျွန်တော်တို့စောစောစီးစီးဒီကင်ဆာတွေကိုကြိုပြီးကာဝယ်နိုင်ရင်ကာဝယ်ထားတာပို့ပြီးတော့ကောင်းတယ်ဘယ်ယောဂါရဲ့ဖြစ်ပေါ့ဖြစ်မှအစည်းကျိုးဖြစ်မှကုလာတဲ့ဆာအစည်းကျိုးမဖြစ်အောင်လို့ကျွန်တော်တို့အချိုတွေလျှော့စားမယ်အဝမလောင်သတိထားမယ်နှလုံးလည်းမဝအောင်သတိထားမယ်အစီစိတ်တွေလျှော့ရင်ကျွန်တော်တို့ကာဝယ်နိုင်တာပေါ့နော်အဲ့တော့ကင်ဆာတွေအကုန်လုံးတက်ကတော့ဒီစိတ်လိတ်တို့ကွန်းတို့အရက်တို့ရှောင်စေခြင်းပါတယ်အဲ့ဒါရှောင်မယ်ဆိုရင်ဒီအစာရင်ဦးနှောင်းချောင်းကင်ဆာတွေမကောက်ဘူးတောင်းတောင်းကင်ဆာတွေကိုကျွန်တော်တို့ကာကွယ်နိုင်မယ်ကျွန်တော်အစားတောက်ပေါ့နော်ဆန်ရှင်းလက်လက်ဆက်ဆက်ဖြစ်တဲ့အစားတောက်တွေပဲစားစေချင်ပါတယ်အများဖြင့်တော့ကျွန်တော်တို့ကနိုင်ငံခြားလာတဲ့ဟာတွေအေးခဲတဲ့ဟာတွေ export လုပ်တဲ့ဟာတွေပဲကျွန်တော်တို့စားနေကြတယ်အဲ့တော့လက်ဆက်တဲ့ဟာတွေပဲစားစေချင်တယ်လက်ဆက်တဲ့ဟာတွေကကင်ဆာကိုကာကွယ်တယ်ခက်တာကျွန်တော်လက်ဆက်တဲ့ဟာတွေကလည်းဘလောက်လက်ဆက်လဲကျွန်တော်တို့ပြောရခက်လာပြီတမ်းမြေဥစားတွေသုံးထားတယ်ကြာရှိကံအောင်အစည်းတွေသုံးထားတယ်အဲ့တော့တချို့လည်းအစားတောက်ဆိုလို့ရှိရင်ရွေးပြီးတော့စားလာကြတယ်။ဟောဒီအစားတောက်ကကျွန်တော်တို့ဒုက္ခပြီးတော့နော်။အစားတောက်ထဲမှာ fiber တွေပါတယ်။ fiber တွေကကင်ဆာကိုကာကွယ်တယ်။ဥမာကြီးကင်ဆာဆိုရင်အမြင်များများစားတဲ့လူတွေကပိုပြီးကာကွယ်တယ်။အခုကျွန်တော်တို့အရှိတိုင်းမှာဥမာကြီးကင်ဆာအဖြစ်နေတယ်။ဟောဆိုကျွန်တော်တို့စားတဲ့အစားတောက်တွေကအမြင်များတာပေါ့နော်။အနောက်တိုင်းကအစားတောက်တွေကအသားဓာတ်တွေများတယ်။ဟောအိမ်မှာကုသင်းရဲ့ကြည်ရဲ့နေတိုင်းစားရင်လည်းအားမငယ်တယ်နော်။အိမ်ရှင်မကကိုယ်ဥမာကြီးကင်ဆာမဖြစ်အောင်ဆိုနေတိုင်းကာကွယ်ပေးနေတာပေါ့နော်။အဲ့လိုသဘောထားပြီးတော့ကုသင်းရဲ့ဆီလဲစားအတုအမြုပ်စတာအရွက်များများစားတာကပိုပြီးတော့ကောင်းတယ်ဝင်းလဲမှန်တာပေါ့နော်။နောက်အဲ့ထဲမှာဗီတာမင်တွေလည်းပါတယ်အန်တီအောက်ဆီဒန်တွေလည်းပါတယ်နောက်တစ်ခုအငန်ဓာတ်လွန်ကဲတဲ့အစာအစာတွေကိုလျှော့စေခြင်းအငန်ဓာတ်လွန်ကဲလို့ရှိရင်ကင်ဆာအုပ်ပိုဖြစ်စေတယ်စီများတဲ့အစာတွေအဲ့ဒါတွေအကုန်လုံးကလည်းကင်ဆာအုပ်ပိုပြီးဖြစ်စေတယ်အဲ့ဒါတွေလျှော့စေခြင်းလေနောက်အဝမလွန်အောင်ကျွန်တော်တို့သတိထားရမယ်ဝလာရင်ကင်ဆာပိုပြီးတော့ဖြစ်ပါတယ်နောက်လေ့ကျင့်ခန်းလုပ်လို့ရှိရင်လည်းအကျန်းမာကြီးလည်းကောင်းတယ်နှလုံးကောင်းမယ်သွေးလည်းပတ်မှုကောင်းမယ်ဒါရှိတယ်ကင်ဆာကိုလည်းတော်တော်များများကာကွယ်နိုင်ပါတယ်အစာမြေပြင်ကင်ဆာဆိုလို့ရှိရင်တော့ဒီစချင်းပြန်တဲ့ယောဂါတွေကစောစောစီးတရားကုသင်တယ်နောက်ဥကောင်းတို့လေပင်တို့မှာကင်ဆာတစ်ခုဖြစ်တိုင်းအစာမြေပြင်ကင်ဆာကိုစောစောရှာသင့်တယ်နောက်အစာရင်ဦးနှောင်းချောင်းကင်ဆာကိုကာကွယ်ဖို့အတွက်ဘာတွေတောက်ကြလဲဆိုအကဲခဲပျောက်စီတွေတောက်ကြတယ် aspirin ဆိုတဲ့ဆေးကိုတောက်ကြတယ်အဲ့ဒီဆေးကအစာရင်ဦးနှောင်းချောင်းကင်ဆာတွေကိုကာကွယ်နိုင်တယ်ဒါပေမဲ့ရာနှုန်းပြည့်တော့မကာကွယ်နိုင်ဘူးလူတရာတောက်လို့ရှိရင်10ယောက်လောက်ကာကွယ်နိုင်တယ်ဒါပေမဲ့သူ့မှာလည်းစိုးကျိုးတွေရှိတယ်အဲ့ဒါတောက်လို့ရှင်အစာရင်နဲ့ရောင်နာတို့သူ့ထက်တာတို့ရှိတယ်တော့တကဘာလုံးကတော့တချို့လူနာလည်းစိတ်ပူလို့တောက်ကြတယ်တချို့ကလည်းစိုးကျိုးကြောက်တဲ့တွေအဲ့ဒါတွေမတောက်ကြအောင်နော်ဘယ်ဆေးရမှာတော့ကင်ဆာကို 100% ကာကွယ်နိုင်တယ်ဆိုတာမရှိသေးဘူးနော်နောက်အစာရင်ကင်ဆာကာကွယ်ဖို့အတွက်ကတော့အကောင်းဆုံးကအစာရင်ပိုးတွေ့လို့ရှင်စိုးစီးရှာပါစိုးစီးကုလိုက်ပါနော်နောက်မိသားစုဝင်ထဲမှာအသက်ငယ်ငယ်နဲ့ကင်ဆာရှိရင်ကိုယ်လည်းစိုးစီးအစာရင်ကိုစစ်ထားပါနောက်ချက်ကင်တဲ့အစာတောက်တွေမိကြိုက်ထားတဲ့အရာတွေမစားပါနဲ့အဲ့ဒါထက်မှာ nitrosamine နေပါတယ်အဲ့ဒါတွေကကင်ဆာပို့ပြီးတော့ဖြစ်စေနိုင်တယ်။အရင်တုန်းကဂျပန်နိုင်ငံကကင်ဆာအရင်ဖြစ်တယ်လို့ပြောတယ်။ဂျပန်နိုင်ငံအစာရင်ကင်ဆာအရင်ဖြစ်တယ်။အခုနောက်ပိုင်းတော့တအားနည်းသွားတယ်။အဲ့တော့ကင်ဆာအစာရင်ကင်ဆာအဖြစ်များတဲ့အချိန်မှာတစ်ချက်ကျွန်တော်တို့အစာရင်ကင်ဆာညော့သွားတယ်။ဘယ်အချိန်မှာညော့သွားလဲဆိုရင်ရေခဲသစ်တာပေါ်တဲ့အချိန်မှာအစာရင်ကင်ဆာဖြစ်တဲ့နှုန်းကညော့သွားတယ်။ရေခဲသစ်တာမပေါ်ခင်တုန်းကကျွန်တော်တို့အစာတောက်တွေကြာကြာခံဖို့အတွက်စားဆင်ရတယ်။အချင်းဖောက်ရတယ်ဖောက်ပြီးတော့ကြာကြာခံအောင်လုပ်ရတယ်။ကြာကြာခံအောင်လုပ်တဲ့အစာတောက်တွေအကုန်လုံးကကင်ဆာဖြစ်စေနိုင်တယ်။အကြေသက်တာပေါ်လာပြီးအချိန်မှာလွန်ခဲ့တဲ့အနှစ်တရာကျော်လောက်ကကင်ဆာဖြစ်တဲ့ဟာတော်တော်လေးလျော့သွားတယ်။အကြေသက်တာနဲ့မှသိနေတဲ့ခါကျတော့အစာတောက်တွေကကြာကြာခံနေအချိန်ဖောက်စရာမလိုဘူး။အကြေသက်တာပေါ်တဲ့အချိန်မှာကင်ဆာတွေကကျော့သွားတယ်။အခုအတော့အိမ်တိုင်းလူလူကအကြေသက်တာရှိလာတယ်။ဂျပန်မှာတော့ကင်ဆာဖြစ်တာတော်တော်လေးကျော့သွားတယ်။သူ့အစိုးရက2013ကစပြီးတော့ဗာချိညာလိုက်လို့ဆိုတကဘာလုံးပေါ့သူတနိုင်ငံလုံးပေါ့နော်။ဂျပန်တနိုင်ငံလုံးအငန်လျှော့စားတယ်။တမျိုးသားလုံးအငန်လျှော့စားပါအဲ့ဒါကို campaign တွေလုပ်တယ်ပညာပေးတယ်စီးယုံတယ်2013ကစပြီးဂျပန်လူမျိုးတွေကအငန်ကို
စားနေကြရဲ့သုံးဖို့တော့ပုံမဲ့စားတော့တယ်အငံကသူတို့လျှောက်ပလိုက်တယ်နောက်တစ်ခါကြလို့ရှိရင်အဆိုင်ပိုးကိုအစိုးရကပတ်စံအကုန်ချခံပြီးတော့ငူဂျိုကလေးတွေရှာပေးတယ်ရှာပေးတယ်အဆိုင်ပိုးကိုကုတယ်အဲ့လိုစလုပ်တဲ့အတွက်2013မှာစားပြီးတော့ဂျပန်နိုင်ငံမှာအဆိုင်ကင်ဆာဖြစ်တဲ့နှုန်းက900000ကနေကျထပ်သွားတယ်အဲ့တော့ကျွန်တော်တို့လည်းအဆိုင်ကင်ဆာကြောက်တယ်ဆိုလို့ရှိရင်အငံကိုလျှော့စားပါအဆ
န်းလုံးတော့ကျသွားပြီနောက်သူ့နိုင်ငံလူတွေအကုန်လုံးကိုအသက်45ပြည့်လို့ရှိရင်အစာရင်မှန်ပြောင်းမဖြစ်မနေကြည့်ပါလို့ဆိုတော့တိုက်တွန်းတယ်ကျွန်တော်တို့ရှိမှာတော့ဘယ်အသက်မှာအစာရင်မှန်ပြောင်းကြည့်ရမယ်ဆိုတဲ့ policy မရှိသေးဘူးပေါ့နော်တတ်နိုင်တဲ့လူတွေကတော့ကင်ဆာကြောက်ရင်စောစောကြည့်ထားတာကောင်းပါလိမ့်မယ်CFAM, caring for well-being.